မိတ်ဆွေတို့အားလုံးပဲမင်္ဂလာပါကျွန်တော်ဆွေဟန်နီဖောင်ဒါရဲထွက်ပါကျွန်တော်ကတော့ရေတပုံဆောက်လုပ်ရေးလုပ်ငန်းနဲ့အဲငါးကန်အပင်ငန်းတွေမှာလိုအပ်တဲ့ accessory တွေရောင်းတဲ့ဆိုင်လေးတစ်ဆိုင်ဖွင့်ထားတဲ့ဆွေဟန်နီရဖောင်ဒါရဲထွက်ဖြစ်ပါတယ်ကျွန်တော်ဒီနေ့ကဈေးရောင်းတာလည်းမဟုတ်ဘဲနဲ့အဲကျွန်တော်ရေတပုံအကြောင်းနေငါးကန်အကြောင်းနေပြောတာလည်းမဟုတ်ဘဲနဲ့မိတ်ဆွေတို့အတွက်ဟိုကျွန်တော်စေတနာအပြည့်နဲ့မျှဝေပေးခြင်းနဲ့အရာလေးကိုပြောပြဖို့ဒီဗီဒီယိုလေးကိုကျွန်တော်တင်ဆက်လိုက်ရခြင်းပဲဖြစ်ပါတယ်။မိတ်ဆွေတို့ရဲ့ဘဝမှာအယံကိုလိုအပ်ပါတယ်ဆိုတော့အယံကိုအရေးကြီးပါတယ်ဆိုတော့အရာစီးပွားရေးနဲ့ငွေကြေးပါ။အဲ့တော့ဘာဖြစ်လို့စီးပွားရေးနဲ့ငွေကြေးဟာအရေးကြီးရလဲဆိုတော့ကျွန်တော်တို့ဟာလူဖြစ်လာပြီဆိုရင်တိတ္တဆအရွယ်အနေစလို့ပူပန်တော့ကကြောင်းကြတော်တော်များများသည်ငွေကြောင့်ဖြစ်ပါတယ်ကျွန်တော်တို့ဒီငွေကြောင့်ပဲအရာရာဟာပြုပြင်ပြောင်းလဲခြင်းတိုးတက်မြင့်မားခြင်းစတဲ့အရာတွေဟို changes လုပ်လို့ရတာဖြစ်ပါတယ်အဲ့တော့ငွေဟာတတောင်းတနေရာကအရေးပါတာမဟုတ်ဘဲနဲ့တော်တော်များများနေရာတွေမှာအရေးပါနေတာဖြစ်တဲ့အတွက်အကူလုံးဟာဘာလုံးဟာငွေနောက်ကိုစီမျောလိုက်ပါကြတာဓမ္မရာတဘာဝဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့ပြောချင်တဲ့အကြောင်းအရာကမိတ်ဆွေတို့အနေနဲ့ငွေကြေးဆိုင်ရာအဆင်ကိုမရောက်ခင်ငွေကြေးနဲ့ပတ်သက်ဖို့အတွက်အရေးအကြီးဆုံးအချက်ကစီးပွားရေးကိုတည်ချာ management နဲ့စီမံခံွဲဖို့ပါကျွန်တော် motivation speaker လည်းမဟုတ်ပါဘူးဘာကောင်းမှလည်းမဟုတ်ပါဘူးကျွန်တော်လည်းဘယ်တော့မှမချမ်းသာပါဘူးဒါပေမဲ့ကျွန်တော်အကောင်းဆုံးလူနေမှုအဆင့်တန်းအမြင့်မားဆုံးနဲ့ကျွန်တော်စီးပွားရေးလုပ်ငန်းတစ်ခုကိုအကောင်းဆုံး management လုပ်နိုင်ခဲ့ပါတယ်အဲ့ဒါဟာကျွန်တော်တင်နာမောင်မြောင်များစွာလိုက်တက်လို့မဟုတ်ပါဘူး။ဘယ်ဆရာမှလည်းကျွန်တော်လာပြောပြလို့မဟုတ်ပါဘူး။ကျွန်တော်စာအုပ်တအုပ်ကိုကျွန်တော်တွေ့ရှိဖတ်ရှုခြင်းအားနေပြီးတော့ကျွန်တော်ရခဲ့တဲ့အတွေ့အကြုံလေးတွေကိုမိတ်ဆွေတို့ကိုမျှဝေပေးခြင်းပါ။ခုနပြောလိုက်တဲ့စကားထဲမှာကျွန်တော်ဘာကောင်းမှမဟုတ်ပါဘူးဆိုတဲ့စကားဒီကျွန်တော်ဒီဆွေဟန်နီရဲ့ဖောင်ဒါတယောက်ဖြစ်ပါတယ်။စီးပွားရေးလုပ်ငန်းကြီးကြီးမားမားတစ်ခုကိုဥဆောင်လုပ်ကိုင်နေရင်းနဲ့အစီအပိုင်းအစဉ်ပြေလာတဲ့လူတွေမှပါပါတယ်ပြောရရင်ဖွံ့ဖြိုးဆဲနိုင်ငံတစ်ခုတည်းရလူပေါ့ကျွန်တော်မှပိုင်ဆိုင်ထားတာလေပိုင်ဆိုင်တင်းတလို့ရှိတယ်လို့အဲကျွန်တော်ရဲ့လုပ်ငန်းထဲမှာ share ဝင်ထားတဲ့ပုံကိုယ်တွေနဲ့လည်းကျွန်တော် partner တွေနဲ့လည်းမိတ်မပြတ်သွားအောင်ကျွန်တော်တော်တော်များများကိစ္စတွေကိုစီမံဆောင်ရွက်တဲ့အချိန်မှာအရေးကြီးဆုံးနေရာအနေနဲ့တောင်းတနေရာပါဝင်နေတဲ့ marketing ဆိုတဲ့အရာကိုကျွန်တော်လေ့လာဖို့အတွက်အဲ့ဒီစာအုပ်ကလေးကိုတွေ့ခဲ့ပါတယ်အဲ့တော့အဲ့ဒီစာအုပ်ကလေးကဘယ်လောက်ထိအရေးပါလဲဘယ်လောက်ထိကျွန်တော်ဘဝကိုအဲတော်တော်များများနေရာတွေမှာအဲပြုပြင်ပြောင်းလဲပေးနိုင်လဲဆိုတာလေးကိုကျွန်တော်မိတ်ဆွေတို့ကိုမိတ်ဆက်ပေးခြင်းလို့ဒီဗီဒီယိုလေးကိုကျွန်တော်တင်ဆက်လိုက်ရခြင်းပဲဖြစ်ပါတယ်မိတ်ဆွေတို့အားလုံးသင်တန်းမြောက်များစွာကိုတက်ဖို့အဆင်မပြေတာစီးပွားရေးအခုမှစလုပ်ပြီးတော့ marketing mind ကိုနားမလည်သေးတာmarketing စလုပ်မယ် online marketing social marketing facebook tiktok စတာတွေကနေဘယ်လိုနေရာဘယ်လို platform ကပဲ marketing လုပ်လို့အရန်အရေးပါတဲ့စာအုပ်လေးဖြစ်ပါတယ်သူ့အထဲမှာပါတဲ့အချက်လက်တွေကိုသိထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ marketing ကိုစနစ်တကျ platform မျိုးစုံအနေနဲ့လုပ်နိုင်တယ်လို့ကျွန်တော်တို့ကဘယ်လိုနေရာမျိုးမှာလက်ကမ်းစာတမ်းဝင်ပြီးတော့ဘယ်လိုနေရာမျိုးမှာ social ကိုသုံးရမယ်ဆိုတာကိုလည်းကျွန်တော်တို့ owner ကတွေးခေါ်နိုင်တဲ့စွမ်းအားတွေကိုပေးမယ်စာအုပ်လေးတွေဖြစ်ပါတယ်အဲ့တော့ကျွန်တော်မိတ်ဆွေတွေကိုပြောချင်တာကဒီ video ကိုကျွန်တော်ရရချင်းသည်ဒီစာအုပ်ကိုကြော်ညာရောင်းချခြင်းမဟုတ်ပါဘူးစွန့်လွှတ်ပေးထားတာလည်းမဟုတ်ပါဘူးကျွန်တော်စေတနာတန်တန်နဲ့ကျွန်တော်ပြောင်းလဲခဲ့တယ်ကျွန်တော်တိုးတက်ခဲ့တယ်ကျွန်တော်အခြေအနေတစ်ခုရောက်ခဲ့ရခြင်းရဲ့လှုပ်ဝှက်ချက်လေးထဲမှာလှုပ်ဝှက်ချက်တွေကတော့အများကြီးရှိပါတယ်အဲ့ဒီထဲကနံပါတ်4လောက်နေရာမှာနေရာယူထားတဲ့စာအုပ်ကလေးပေါ့ကျွန်တော်ကကျွန်တော်ရဲ့ဘဝတိုးတက်ပြောင်းလဲခြင်းလျှို့ဝှက်ချက်တွေကိုရည်မယ်ဆိုတစ်ကနေ30အထိရှိတယ်ဆိုရင်နံပါတ်4လောက်နေရာမှာဒီစာအုပ်ကပါပါတယ်ဒါကြောင့်မလို့ကျွန်တော်ရဲ့နံပါတ်4လောက်နေရာမှာရှိတဲ့ဆရာတစုဖြစ်တဲ့ဒီစာအုပ်ကလေးနဲ့ကျွန်တော်မိတ်ဆက်ပေးခြင်းလို့ဒီဗီဒီယိုလေးကိုတင်ဆက်လိုက်ရခြင်းပဲဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့ဒီ marketing နဲ့ပတ်သက်တဲ့စာအုပ်ကလေးကိုဝယ်ပြီးတော့ဖတ်ရှုမယ်ဆိုလို့ရှိရင်မိတ်ဆွေတို့အလုပ်ကိုဘယ်လိုစလုပ်ရမလဲ marketing ဆိုတာဘာလဲ marketing ကိုငါတို့ဘယ်လိုစလုပ်ရမလဲငါတို့စီးပွားရေးကဘယ်လို marketing မျိုးနဲ့လိုက်ဖတ်တာလဲငါတို့စီးပွားရေးဟာငါတို့ရောင်းတဲ့ကုန်စည်ဟာဘယ်လိုနေရာမျိုးနဲ့အဆက်တာလဲဆိုတာကိုသိသွားမယ်အပြင်ကျွန်တော်တို့ကကုန်စည်ကိုဘယ်လို marketing လုပ်ပြီးဝန်ဆောင်မှုကိုဘယ်လို marketing လုပ်ရမလဲဆိုတာတွေကအစ
တည်တည်ချာချာခွဲခြမ်းစိတ်ဖြာပြီးပြောပြထားတာဖြစ်လို့အဲဒီစာအုပ်လေးကိုမိတ်ဆွေတို့အားလုံးကိုဖတ်ရှုလေ့လာစေချင်လို့ကျွန်တော်မိတ်ဆက်ပေးခြင်းဖြစ်ပါတယ်။အဲဒီစာအုပ်ကလေးကတော့အဲဒီစာအုပ်ကလေးကတော့ဒီစာအုပ်ကလေးပဲဖြစ်ပါတယ်။ဒီစာအုပ်လေးရဲ့နာမည်က The One Page Marketing Plan လို့အဓိပ္ပာယ်ရပါတယ်။အသေးစားအလက်စားလုပ်ငန်းတွေအတွက် customer အသစ်တွေရလာဖို့အရင်ကထက်ဝင်ငွေတိုးလာဖို့သူများနဲ့မတူပဲထူးခြားနေဖို့အကြံဉာဏ်ကောင်းများတဲ့ Motion IMD ကဘာသာပြန်ထားတာဖြစ်ပါတယ်။မူရင်းစာရေးဆရာကြီးကတော့ကျွန်တော်တို့ Align Depth လို့ခေါ်တဲ့နိုင်ငံခြားစာရေးဆရာကြီးတယောက်ရေးတာပါ။သူကတော့ One Amazon Bestseller မှာသူ့ရဲ့ Gmail ရှိပါတယ်။ဒီစာအုပ်ထဲမှာလည်းသူ့ရဲ့ Gmail ပါပါတယ်။သူ့ရဲ့စာအုပ်ကိုဒီ motion IMD ကဘာသာပြန်ထားပေမဲ့သူ့ရဲ့ gmail တွေ link တွေအကုန်ထည့်ပေးထားတာဖြစ်တဲ့အတွက်မိတ်ဆွေတို့က marketing နဲ့ပတ်သက်တဲ့အရာတွေကိုမသိနားမလည်တာရှိလို့ရှိရင်ဒီဆရာကြီးရဲ့ gmail ကိုသွားပြီးတော့ mail လို့လည်းရပါတယ်အလောက်ထိကိုအသေးစိတ်ဖန်တီးပေးထားတဲ့စာအုပ်ကလေးဖြစ်ပါတယ်ကျွန်တော်ကတော့တော်တော်လေးကိုပြီးပြည့်စုံတယ်လို့အမှတ်ယူပါတယ်အဲ့တော့ဒီထဲမှာရေးသားထားတဲ့အရာတွေအပေါ်လုံးကလည်းကျွန်တော်တို့ဘဝမှာ marketing ဘယ်လိုလုပ်ရမလဲစီးပွားရေးတစ်ခုကိုဘယ်လိုစတင်လှုပ်ဆောင်ရမလဲဆိုတာကိုနှီးမှန်ကန့်မှန်နဲ့လမ်းမပေါ်ရောက်စေဖို့အတွက်ပြသပေးထားတဲ့စာအုပ်လေးဖြစ်တဲ့အတွက်ကျွန်တော်လိုသင်တန်းတွေမတက်နိုင်ဘူးပတ်စံလည်းမရှိဘူးစီးပွားရေးစလုပ်မဲ့မိတ်ဆွေတွေကိုပူခြင်းစာတရားအပြည့်နဲ့ကျွန်တော်ဒီစာအုပ်လေးကိုမျှဝေပေးခြင်းဖြစ်ပါတယ်ဒီ The One Marketing Plan အလိမ့်တက်ရေးတဲ့ဆရာ motion IMD ကဘာသာပြန်ဆိုထားတဲ့စာအုပ်ကလေးကကျွန်တော်တို့ဘဝရဲ့ကျွန်တော်ဘဝရဲ့နံပါတ်၄နေရာမှာနေရာယူထားပြီးတော့မိတ်ဆွေတို့ဘဝရဲ့နံပါတ်ဘလောက်တွေမှာနေရာယူမလဲဆိုတာကိုမိတ်ဆွေတို့အောက်က comment လေးမှာရေးထားပေးစေချင်ပါတယ်မိတ်ဆွေတို့အားလုံးကြမ်းကြမ်းမှမှချမ်းချမ်းသာသာနဲ့စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံလို့မိတ်ဆွေတို့လိုချင်တဲ့ဘဝမိတ်ဆွေတို့ဖြစ်ချင်တဲ့ဘဝအသီးသီးကိုပိုင်ဆိုင်နိုင်ကြပါစေလို့ကျွန်တော် Sweet Honey Founder ကိုရဲ့ထုတ်ကနေပြီးတော့ဆုမွန်ကောင်းတောင်းပေးပါရစေမိတ်ဆွေတို့အားလုံးရွှေလာငွေလာမစဲတဲသေးနဲ့ရွှေငွေတွေဒီလာတိုးတက်မြင်ပါလို့ကျမ်းမာရေးမှာလည်းလက်ကြီးတစ်ပါးကဲ့သို့အောင်မြင်ကျမ်းမာချမ်းသာကြပါစေခင်ဗျာ